စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဖြစ်ဖို့အတွက်လက်ရှိကြာကာလအခြေအနေကနေစတင်တည်ဆောက်ရမှာဖြစ်တယ်လို့လုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍတွေကလည်းဖက်ဒရယ်ဖွဲ့စည်းပုံအသင်းနဲ့ညီအစားထိုးသွားရမှာဖြစ်တယ်လို့ကရင်အမျိုးသားအစည်းအရုံး KNU ကပြောပါတယ်အရင်ကအလုံးမဖြစ်ခဲ့တဲ့လှုပ်ဆောင်မှုတွေကိုစဉ်းစားမနေတော့ဘဲအခုလက်ရှိကြာကာလမှာအုံမြစ်ခိုင်မာပြီးတည်မြဲတဲ့ Federal Democracy ပြည်ထောင်စုကိုစတင်တည်ဆောက်ဖို့လိုတယ်လို့ KNU အထွေထွေအတွင်းရေးမှူးပရိုစောတာတို့ကပြောပါတယ်တည်မြဲတဲ့ Federal Democracy ဖြစ်ဖို့ကယခုတော်လှန်ရေးကာလသို့မဟုတ်ကြာကာလကလေးကစတင်ကြမှာဖြစ်ပါတယ်ဖြစ်ဆက်ဆက်မှာနိုင်ငံတည်ဆောက်ခြင်းကိုအပေါ်ကနေ top down ချုပ်ကန်ချေလေပြီးဆောင်ရွက်လာခဲ့တဲ့အလုပ်မဖြစ်တဲ့သာတကားတွေအောက်ကနေကျွန်တော်တို့အားလုံးပေါက်ထွက်ပြီးတော့ကျွန်တော်တို့အားလုံးဘဝနဲ့ရင်းပြီးတော့အတွေ့အကြုံတွေရယူထည့်ကြပြီးဖြစ်တယ်ဆိုတော့လည်းပြောကြရင်ဒီနေ့ကျွန်တော်တို့အောက်ခြေကနေပြီးတော့အုတ်မြစ်ခန့်ခိုင်တိဆောက်ဖို့အရေးကြီးတယ်ဆိုတာလေးကိုပြောကြလိုပါတယ်တည်မြဲတဲ့ Federal Democracy ပြည်ထောင်စုကိုလက်ရှိကြာကာလမှာစတင်တည်ဆောက်ဖို့လိုသလိုလုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍကိုလည်းကြာကာလကနေထွက်ပေါ်လာမဲ့ Federal Democracy ဖွဲ့စည်းပုံအတင်းနဲ့အညီအစားထိုးဖို့အရေးကြီးတယ်လို့ပရိုစောတာတို့ကဆက်ပြောပါဗျ။ကျွန်တော်တို့တိုင်းသားတော်လှန်ရေးတပ်များနဲ့ PDF တပ်ဖွဲ့တွေကိုလည်းလုံခြုံရေးဆိုင်ရာပြုပြင်ပြောင်းလဲမှုလုပ်ငန်းစဉ်တစ်ခုလုံးရဲ့အောက်မှာပြန်လည်စုကြည့်ပြီးပေါ်ပေါက်လာတဲ့ဖက်ဒရယ်ပြည်ထောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေအစ်စ်နဲ့အညီလုံခြုံရေးစနစ်အစ်စ်ရဲ့အောက်မှာပြန်လည်တည်ဆောက်ကြရမှာဖြစ်ပါတယ်စစ်အာဏာရှင်စနစ်ကိုတွန်းလှန်ဖယ်ရှားရုံသာမကဘဲနဲ့ဖက်ဒရယ်ဒီမိုကရေစီစံနှုန်းတွေနဲ့ညီတဲ့ပိုမိုကောင်းမွန်တဲ့ဥပဒေတွေအုပ်ချုပ်ရေးရန်တရားတွေတရားရေးစနစ်တွေနဲ့အစားထိုးဖို့လည်းရည်ကြီးပါတယ်တစ်ဖက်မှာတော့လက်ရှိနေဦးတော်လန်ရေးကနေပေါ်ပေါက်လာတဲ့လက်နက်ကင်အဖွဲ့အစည်းအမြောက်များရှိနေပြီးလုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍအရအဲ့ဒီလက်နက်ကင်အဖွဲ့အစည်းတွေကိုအသစ်ပေါ်ပေါက်လာမဲ့ Federal Democracy ဖွဲ့စည်းပုံအသစ်နဲ့အညီပြည်내စုစည်းနိုင်ဖို့လိုတယ်လို့ကရင်အမျိုးသားလူမျိုးရေးတက်မတော် KNL စစ်ဦးစီးမှုပထမဒဏ်ဗိုလ်မှူးချုပ်စောတမ္လာတော်ကပြောပါတယ်အရေးကြီးတာကတော့ဆုံးသတ်ဒီတော်လန်အဆုံးသတ်ကောင်းဖို့လိုတယ်ပြန်ကျဲနေတဲ့ဒီတော်လိုင်းရဲ့အလွန်ကလာမှာပြန်ကျဲနေတဲ့လက်နက်တွေကိုထိန်းချုပ်ဖို့ရလိမ့်မယ်။နောက်ပြီးတော့ဒီလက်နက်ကင်အဖွဲ့တွေမိုးလုံးမပတ်ဖို့ကအရေးကြီးပြီးတော့အကြမ်းဖက်မှုနောက်တစ်ကြော့ပြန်မဖြစ်စေရေးကအရေးကြီးပြီးတော့ဒီကျင်တိုးတက်တဲ့တိုင်းပြည်ကိုဟိုဒီတိဆောက်အောင်သွားမှာဖြစ်တယ်။နောက်ပြီးတော့ဒီပါဝင်ပတ်သက်သူအားလုံးဟိုနိုင်ငံပတ်သက်သူအားလုံးဒါသဘောတင်ချက်ရယူနိုင်တော့အကောင်းဆုံးပဲဖြစ်ပါလိမ့်မယ်အထူးသဖြင့်ဒီနိုင်ငံရေးသဘောတူချက်ပေါ့နော်လွတ်လပ်ရေးရပြီးကြတဲ့ကမြန်မာနိုင်ငံမှာအုပ်ချုပ်သူအစိုးရဆက်ဆက်ကပြက်ကွက်ခဲ့တဲ့နိုင်ငံတည်ဆောက်မှုတိုင်းသားတွေရဲ့ Federal တောင်းဆိုမှုကိုညှိပယ်ရာကနေအကြမ်းဖက်တုတ်ပြန်မှုတွေဖြစ်လာရတာလို့ KNU ကဆိုပါတယ်အုပ်ချုပ်သူအစိုးရဆက်ဆက်ကမဖြေရှင်းပေးနိုင်တဲ့နိုင်ငံတည်ဆောက်မှုပြဿနာမှာလက်ရှိຫນွေဦးတော်လန်ရေးအထိကူးဆက်လာပြီးအဲ့ဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့ဆိုရင်စစ်တပ်ကနိုင်ငံရေးကနေအပြေးပိုင်နှုတ်ထွက်သွားဖို့လိုတယ်လို့ KNU ကပြောပါတယ်။ဆရာနာသိမ်းပြီးနောက်လက်ရှိအချိန်ထိ KNU ပါဝင်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့စစ်တပ်တို့အကြမ်းတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်။တိုက်ပွဲတွေဖြစ်ပွားနေတဲ့အခြားတစ်ဖက်မှာတိုင်းသားအဖွဲ့အစည်းတွေနဲ့တော်လှန်ရေးအင်အားစုတွေကဆရာနာသိမ်းမှုကိုဖြေရှင်းပြီးရင်နိုင်ငံရေးမှာစစ်တပ်မပါတဲ့ Federal နဲ့ Democracy ပြည်ထောင်စုကိုတိဆောက်ဖို့စ조사လှုပ်ဆောင်နေကြတဲ့အပြင်အရေးသေးရှိပြီးစီကံပြည့်ဝတဲ့ Federal တက်မတော်တစ်ခုကိုလည်းတိဆောက်နိုင်ဖို့လှုပ်ဆောင်နေကြပါတယ်